မြမရိုးရရွှေထီးလုပ်ငန်းလုပ်ကင်ကြသူတွေကုန်ကြမ်းရှားပါမှုအခက်အခဲနဲ့ကြုံနေရပါတယ်ကိုအောင်အောင်သတင်းပေးပို့ထားပါတယ်ရှင်မြမရိုးရရွှေထီးလုပ်ငန်းဟာအဓိကသင့်တဲ့ဝါကိုအသုံးပြုပြီးလုပ်နေရတာဖြစ်တဲ့အတွက်တဘာဝပတ်ဝန်းကျင်တောတောင်တွေပြုံးတီးလာတဲ့အခါကုန်ကြမ်းရှားပါမှုတွေ့ကြုံနေရပါတယ်ဒီရွှေထီးရဆိုလို့ရှိရင်ဟိုကောင်းမိုင်းဆိုင်ရာမှာဆိုတာအသာကောင်းလေးတွေပေါ့နော်အဲ့ဒါကောင်းလေးတွေတုံးရတယ်ဝက်လက်ကလေးတွေတုံးရတယ်ပိတ်ကလေးတွေကိုပေါ့နော်ဟိုတာကူနဲ့ဆေးနဲ့ဖြော်ဖြော်ပြီးတော့မှဟိုနေ၆လမ်းရတယ်ပေါ့နော်နေ၆လမ်းပြီးဆိုမှအဲ့အပေါက်ကလေးတွေဖောက်ရတယ်အပေါက်ကလေးတွေဖောက်ပြီးလို့ရှိရင်ဟိုမိန်းကလေးတွေကပေါ့နော်ကလေးမလေးတွေကထိခြိပန်းထိုးရတယ်ပေါ့မောင်လေးရခြိပန်းထိုးပြီးလို့ရှိရင်တော့အခုလိုမျိုးရွှေချရွှေချရတယ်ပေါ့နော်အဲ့လိုမျိုးလေးရွှေထီးနဲ့ထီးဖြူတွေဟာတင့်နဲ့ဝါကော်ပိဆာရွှေတွေကိုသုံးပြုရတဲ့အတွက်နေကိုပြပြီးလှုပ်လှုပ်ရတာကြောင့်မိုးတွင်းကာလမှာမြမရိုးရရွှေထီးလုပ်ငန်းကိုရပ်ဆန့်ထားရပါတယ်။လက်ရှိချိန်မှာတော့မန္တလေးမြို့မှာမြမရိုးရရွှေထီးလုပ်ငန်းသူတွေလည်းတဖြည်းဖြည်းနှဲလာခဲ့ပါတယ်။လို့ရှိရင်ပေါ်မောင်လေးရဲ့ဒီအမတို့မြမလက်မှုရွှေထီးလုပ်ငန်းဟာဆိုလို့ရှိရင်ပေါ့နော်အများကြီးလည်းမရှိဘူးလူတော်တော်များများလည်းဒီလုပ်ငန်းကိုမတက်ဘူးလေ။အဲ့တော့ခါကြတော့ဒီဟာလေးอ่ะပေါ့เนาะမြမလက်ခုဖြစ်နေသည့်အတွက်အမားတို့ကလည်းခုကိုယ့်ရဲ့တက်ကြွန်းတဲ့ပညာဖြစ်နေသည့်အတွက်ပေါ့เนาะဒါလေးနဲ့ပဲလောက်ကင်စားတော့ပြီးဒီလိုပဲနေရတာပဲမြမရိုးရဒလေးဖြစ်တဲ့အလူရှင်ပြူပွဲဖျားထီးတင်တစောင်းတိုင်းကထိန်ပွဲတွေမှာရွှေထီးကိုအသုံးပြုကြပြီးမန်လေးမျိုးကနေမြမရိုးရရွှေထီးတွေကိုတာချီလိတ်တောင်ကြီးရွှေတကုံဖျားမန်လေးဖျားကြီးအိမ်တော်ရဖျားပခုတ်ကူမျိုးတွေကိုအဓိကထားပို့ပေးရပါတယ်ကျွန်တော်အောင်ပါ